ပို့တထောင်မြို့နယ်တန်လျက်စွန်းလမ်းပေါ်မှာရှိတဲ့စိန်တောင်းလက်ဖေးဆိုင်ကိုအိုးဝေမိုင်မြေပေါ်မှာကျူးကျော်နေထိုင်နေဆိုပြီးမေလာခုနှစ်ရက်နေ့နံနက်ပိုင်းကတပ်ဆိုင်ရာကလာရောက်ဖြတ်သိမ်းခဲ့လို့သိရပါတယ်။စီအိုဒီဝင်တန်လျက်စွန်းလမ်းပေါ်မှာရှိတဲ့စိန်တောင်းလက်ဖေးဆိုင်ဟာအဲဒီနေရာမှာ နောက်ပိုင်းမှာတော့ငားရဲကမပေးရပဲဖွင့်လှစ်ခဲ့ရကဆိုင်ကိုဖျက်သိမ်းပေးဖို့အတွက်တပ်ဆိုင်ရာနိုတစ်စာပေးပို့မှုခုနှစ်ကြိမ်လောက်ရှိခဲ့ပြီဖြစ်တယ်လို့ဆိုင်ရှင်ကပြောပါတယ်။မေလာခုနှစ်ရက်နေ့နံနက်ပိုင်းကအဆိုပါဆိုင်ကိုတပ်ဆိုင်ရာကလာရောက်ဖျက်သိမ်းစဉ်တာစီမှုတွေရှိခဲ့ပြီးရုံးရင်းဆိုင်ခက်ဖြစ်ပွားခဲ့တာကြောင့်လက်ဖေးဆိုင်ရှင်ရဲ့မောင်ဖြစ်သူကိုရ